นี่จะทำได้ยังไงในคืนนี้มีองค์ลาจันทร์เยอะทั้งกูยากูจะจีนเนี่ยมีละนักเรียนยันนี้นานาอีเนี่ยมีเนื้อเดิมอ่ะเดียวไว้ก่อนเลยဒီနေ့ဟောဖို့တရားကတော့ယောဂီတို့ဥပဒနာတရားအထုရမှာနားလည်သဘောပေါက်ပြီးတော့အထုပုံအထုမီကြာကြာနာနာအထုနိုင်မှုရာအတွက်ဝိပဒနာလုပ်ပြီးတရားဟောတာအခုယောဂီတို့ဟာမဉ္စံပုံဉ္စံနိဗ္ဗာန်ရာရေးကြီးရဲ့ကျင့်နေဝိပဿနာဘာဝနာတရားပွားများအထောက်ကြမှာဖြစ်တယ်။ဒီတော့ပထမဆုံးဝိပဿနာဆိုတဲ့စကားရဲ့အဓိပ္ပာယ်ကိုသိထားဖို့လိုပါတယ်။ဝိပဿနာဆိုတာယုံနဲ့နာမှာရှိတဲ့အနိစ္စဒုက္ခအနတ္တသဘောတို့ကိုသိသိတဲ့ဉာဏ်ကိုวิปัสสนาလို့ခေါ်တယ်ယုံနာတို့မှရှိတဲ့ဖြစ်ပြီးပြည့်ပြည့်သွားလို့မတည်ငြဲတဲ့သဘောကိုအနိစ္စလို့ခေါ်တယ်ဖြစ်ပြည့်မပြည့်နှိမ့်ဆက်နေတဲ့သဘောကိုဒုက္ခလို့ခေါ်တယ်ပုဂ္ဂိုလ်တ attva အသက်ဝိညာဉ်အတ္တမဟုတ်တဲ့သဘောကိုအနတ္တလို့ခေါ်တယ်တနည်းအချင်းလဲအလိုမလိုက်သုမယသူတဘာဝအတိုင်းသာဖြစ်နေတဲ့သဘောကိုအနတ္တလို့ခေါ်တယ်။ဒီသဘောလက္ခဏာအသုံးခုဟာရုပ်တိုင်းနာတိုင်းမှာရှိတယ်။အဲ့ဒီသဘောလက္ခဏာအသုံးခုကိုသိအောင်ရုပ်နဲ့နာကိုအရှိသဘာဝအတိုင်းတတိဥသိတဲ့စိတ်နဲ့စောင့်ကြည့်နေကြည့်တည်နေတာကိုပဲဝိပဿနာဘာဝနာလို့ခေါ်တယ်။အဲဒီလိုဝိပဿနာဘာဝနာပွားများအထောက်ရမှာပထမဆုံးဘာဝနာရဲ့ပရိကံလို့ခေါ်တဲ့ခြေဥပ္ပဝေတွေကိုသိထားဖို့လိုပါတယ်။ခြေဥပ္ပဝေတွေသိထားပြီးအဲဒီခြေဥပ္ပဝေတွေကိုခြေဥစွာပြုလုပ်ကိုလိုတယ်အဲဒီခြေဥပ္ပဝေဖြစ်တဲ့ဘာဝနာရဲ့ပရိက္ခဏေကတော့ပထမဆုံးမိမိကိုရောစိတ်ပါကြည်လင်တန်ရှင်းလမ်းခန်းနေစေဖို့အတွက်ရေမိုးချိုတန်ရှင်းစင်ကြယ်တဲ့ထောင်ချောင်ကြီးကြီးအဝတ်ကိုဝတ်တရားရှိမှပွားများနေတဲ့တိုင်အချိန်အတွင်းမှာကြောင်းညာပရိဘောဓတို့ဖြတ်နိုင်နေမြတ်ဖြတ်ပြီးသိသိရာတဏီယာယာမှထိုင်ရပါတယ်။ထိုင်ပြီးတဲ့အခါမှာယရနာ၃ပါးမိဘဆရာသမားတွေကိုကြတော့ရတယ်။အဲဒီနောက်အကျင့်သီလနဲ့ပြည့်စုံသူများကိုပြမမိတာများရှိရင်အဲဒီမိမိပြမမိတဲ့ပုဂ္ဂိုလ်ကိုကြတော့ရတယ်။အဲ့ဒီပုဂ္ဂိုလ်အနားမှာမရှိဘူးဆိုရင်ကမ္မထံဆရာကိုကြောက်ထားပြီးအဲ့ဒီပုဂ္ဂိုလ်ရှိရာနေရာကိုမှန်းပြီးတော့ကြတော့ရတယ်။ဘာကြောင့်ဒီလိုကြတော့ဖို့လိုတယ်လဲလို့ဆိုတော့တကယ်လို့များမိမိပြမမိတဲ့သူဟာအရိယပုဂ္ဂိုလ်များဖြစ်နေရင်မကြောက်မိကမိမိမှာမေဖို့အန္တရာယ်ဖြစ်နိုင်တယ်။ဒါကြောင့်မယ်တော့ရတယ်ပြီးတော့နောက်တစ်ခုကမဖို့အန္တရာယ်မဖြစ်စေကမူမိမိပြမမိတာရှိလို့ရှိရင်ပြမတဲ့ပုဂ္ဂိုလ်ကိုကြတော့တာကစိတ်ထဲမှာစိတ်ချင်းပြီးတော့ကြည်လင်လန်းခံသွားစေပါတယ်အဲဒါကြောင့်တရားချမှတ်ပွားများလို့အထုလို့ပိုးကောင်းပါတယ်ဒါကြောင့်ကြတော့ရတယ်အဲ့ဒီနာမိမိကိုယ်ကိုမြတ်စွာဘုရားနဲ့ဆရာသမားအားအနှံမှာတပည့်တော်ဤခန္ဓာကိုယ်ကိုမြတ်စွာဘုရားအား၎င်း
ဘုရားသမားအာလကောင်စွန့်လို့အနန္တပါဤလို့ဆိုပြီးအနန္တဒီလိုအနန္တတော့တရားအထုတ်နေတဲ့အတော်အတွင်းမှာကြောက်လန့်စရာအာယုံသုံးတရားမြင်ရကြရပြီးတဲ့လည်းပဲကြောက်ရွံ့ထိတ်လန့်ခြင်းမရှိပဲသုမဘွားများအထုတ်နိုင်ခြင်းကျိုးရတယ်ပြီးတော့ဆရာကလည်းအခြေအနေကိုကြည့်ပြီးသိတိကြကြညွန်ကြားထုတ်မှနိုင်ခြင်းကျိုးရှိတယ်တတိယလည်းဆရာဘလောက်ပဲထိန်ကြောင်ငောင်းငန်းထုတ်မှသေးတာမူအပြုံးမပြတ်ပဲငါအကျိုးအတွက်ဆုံးမနေပြီဒါပဲလို့စိတ်ထဲမှာစဉ်းစားနှလုံးသွင်းနိုင်ပြီးဤသာရှင်ပြအာရဝန္တာလိုက်နာနိုင်ခြင်းအကျိုးလည်းရှိတယ်ဒါကြောင့်မလို့ပဲမိမိကိုယ်ကိုမြတ်စွာဘုရားအာလကောင်ဆရာသမားအာလကောင်အနံ့ရတယ်ပြီးတော့ထိုင်တဲ့အခါမှာအဲ့ဒီလုံကြီးတွေကိုတင်းတင်းကြပ်ကြပ်ကြီးဝတ်မထားစီမထားပါနဲ့အားလုံးကိုကြော့ထားပါဆောင်းချောင်းရှိရှိရှိပါလေကိုယ်ကိုယ်လည်းတောင်းတတင်းတင်းကြီးဖြစ်မနေသေးပဲစက်သားကြောတွေအားလုံးအလိုက်တင်ကြော့ချထားပြီးတက်တက်တာကထိုင်မှာကိုယ်ကိုယ်ရှိလည်းမကုန်းသေးပဲနောက်လည်းမလန်းသေးပဲအတက်တာဆုံးအနေထားနဲ့ဆောင်းချောင်းမှမထားပြီးသမရင်ခွေရဲ့ဖြစ်စေကျုံညုံဖြစ်စေထိုင်မှာခေါင်းကိုလည်းရှေ့မငိုက်နောက်မလန်သေးပဲခန္ဓာကိုယ်နဲ့တစ်ချောင်းနဲ့ဖြစ်အောင်အလိုက်တင်ကလေးထားပါခြေတော့ကိုခြေသလုံးချင်းကန့်လန့်ထပ်ကန့်လန့်ချက်ထပ်ပြီးတော့တင်မထားပါနဲ့အဲ့လိုထိုင်လာတဲ့ခြေသလုံးချင်းရှေ့နောက်ရှင်ရဲ့ချထားတာကထိုင်လို့ပိုကောင်းပါတယ်ပိုပြီးကြာကြာလဲထိုင်နိုင်တယ်ညာဘက်ခြေသလုံးကအတွင်ဘက်ကဘယ်ဘက်ခြေသလုံးကအပြင်ဘက်ကထားပါမိမိအားသလိုဘယ်ဘက်ခြေသလုံးကအတွင်ဘက်ညာဘက်ခြေသလုံးကအပြင်ဘက်ထားပြီးထိုင်ရင်လည်းထိုင်နိုင်ပါလေခြေသလုံးချင်းဆက်မထားပဲရှင်ထားတဲ့အတွက်ခြေသလုံးချင်းပြညာမနေလို့သွေးလက်ပတ်မှုကိုအနှောင့်အယှက်မဖြစ်တော့ထိုင်လို့ပိုပြီးအဆင်ပြေပါလေလက်ကိုရခွင်ထဲမှာသဘက်လက်ကအောက်ကညာဘက်လက်ကအထက်ကလက်ဘဝပက်လက်တန်းပြီးထပ်ထားပါလက်မထိတ်ချင်းထိထားဖို့မလိုပါဘူးထိမထားပဲအလိုက်တင်ထားတာကဘိုးကောင်းပါတယ်လက်မထိတ်ချင်းထိထားတဲ့အတွက်တချို့မှာလက်မထိတ်သွေးတိုးတာကအလွန်ထင်ရှားနေတော့တခြားယုံနာအာယုံကိုရှုတဲ့အခါအနှောင့်အယှက်ဖြစ်တတ်ပါတယ်ဓမ္မမဟုတ်လဲလက်နှစ်ဖက်ကိုဒူးနှစ်ဖက်ပေါ်မှာပက်လက်လန်းပြီးတင်ထားရင်လည်းထားနိုင်ပါတယ်ဒူးကိုလက်ဝမ်းနဲ့အုပ်မထားပါနဲ့လက်ဝမ်းနဲ့အုပ်ထားလို့ရှိရင်လက်ပွားကအပူချိန်အားကောင်းတဲ့အတွက်ဒူးနဲ့လက်ပွားနဲ့ဖြစ်တဲ့နေရာကအပူချိန်ကိုပဲကျွနေရပြီးတခြားအာယုံကိုမကျွရပဲရှိတတ်ပါတယ်အဲ့ဒီလိုနေသားတကြထိုင်ပြီးတဲ့အခါမျက်စိကိုအလိုက်သိငလေးမိတ်ပြီးရှုစိတ်ကိုအရှုခံအာယုံဖြစ်တဲ့ဝမ်းပိုက်ဖောင်းမှုပိန်မှုရှိရာချက်တဝိုက်မှာရှေးရှုဥဒေတိထားပါတထိုင်အတွင်းမှာတကြိမ်မျက်မျက်စိကိုမဖွင့်ပါနဲ့မျက်စိဖွင့်လိုက်ရင်တမာရီပြတ်သွားပါတယ်ထိုင်ရာကထမှတာမျက်စိကိုဖွင့်မှာအခုပြောခဲ့တဲ့အတိုင်းစနေရကြထိုင်ကြည့်တဲ့အခါမှာဘုရားဂုဏ်တော်ကိုးပါးလုံးကိုဖြစ်စေမိမိစိတ်မှာဆင်ញင်နှလုံးသွင်းလို့လွယ်ကူရာဂုဏ်တော်တပါးပါးကိုဖြစ်စေအာယုံပြုပြီးနှမီးနှစ်ခန့်ဗုဒ္ဓနုဒတိဘာဝနာပွားများပါဥပမာရဟန်းဂုဏ်တော်ကိုအာယုံပြုပြီးပွားများရင်ရဟန်းကြီးလေသာအငြိကျေတို့မှကင်းဝေးစင်ကြယ်တော်မူသောမြတ်စွာဘုရားဆိုတဲ့အတိုင်းမြတ်စွာဘုရားရဲ့စိတ်အစဉ်မှာလောဘဒေါသမောဟစတဲ့ကြီးလေသာအငြိကျေလုံးဝကင်းစင်နေလို့စိတ်တော်စင်ကြယ်တန်ရှင်းနေပုံကိုမိမိစိတ်ထဲမှာထင်လာမြင်လာအောင်အကျဉ်းကြီးအဖန်မှဆင်ញင်နှလုံးသွင်းပွားများပါစင်ကြယ်တန်ရှင်းနေတဲ့စိတ်တော်ကြောင့်
တန်ခြင်းကြည်လင်ငြိမ်းချမ်းအေးမြသည်စေတရေရှိတော်မူလာတဲ့ရှင်တော်မြတ်ဘုရားရဲ့မျက်နာတော်နဲ့ရုပ်ခန္ဓာတော်ကိုပါစိတ်ထဲပေါ်လာအောင်ပွားများရင်ပိုးပြီးတရားခန္ဓာတွေအကောင်းလာတတ်ပါတယ်စိတ်လည်းကြည်လင်ပြီးကြည်နူးမှုဝမ်းမြောက်မှုတွေဖြစ်လာပါတယ်ဘုရားကုံတော်ကိုဆင်ခြင်နှလုံးသွင်းပွားများတာဟာဗုဒ္ဓနုဒ္ဓတိဘာဝနာပါသူဟာသမထဘာဝနာပဲနောက်ပြီးတော့တတ္တဝါအလုံးကိုအာယုံပြုပြီးတတ္တဝါမှန်သမျှကျမ်းမာကြပါစေချမ်းသာကြပါစေကိုယ်ဆင်းရဲကင်းကြပါစေစိတ်ဆင်းရဲကင်းကြပါစေအစကအရာရာသင်္ပြေကြပါစေသတဖြင့်တတ္တဝါအလုံးချမ်းသာစေလိုတဲ့မေတ္တာစိတ်ထားတပွားပွားဖြစ်ပေါ်လာအောင်အကျဉ်းငိမ့်အဖန်မှဆင်ခြင်နှလုံးသွင်းပွားများပါအဲ့ဒီအတိုင်းနှစ်မိနစ်ခန့်အထုလိုအပ်တဲ့တွင်၅မိနစ်၁၀မိနစ်ခန့်မေတ္တာဘာဝနာကိုပွားပါဒီမေတ္တာဘာဝနာလဲသမထဘာဝနာပါပဲအဲ့ဒီနာမွေးဖွားလာတဲ့တတ္တဝါမှန်သမျှသိကြရတာကြီးပဲငါလည်းတရားမှမဟုတ်ချပဲဘယ်သူမှသိခြင်းတရားကိုမလွန်စားနိုင်ကြဘူးသာသဖြင့်သိခြင်းတရားကိုနှစ်မိနစ်ခန့်ဆင်ခြင်နှလုံးသွင်းပွားများပါမရဏတတိဘာဝနာကိုပွားများခြင်းဖြင့်တရားတံဝေကဖြစ်ပြီးတရားကိုမထုတ်မနစ်ကြိုးကြိုးစားစားအားထုတ်လို့တဲ့ဌာနကိုဖြစ်ပေါ်စေနိုင်ပါတယ်။ဒီသိခြင်းတရားကိုဆင်ញံနှလုံးသွင်းတဲ့မရဏတတိဘာဝနာလဲသမထဘာဝနာပါပဲ။ပြီးတော့ဒီခန္ဓာကိုယ်ကြီးဟာနတ်တွေသွေးပြီးအစာသေးအစာဟောင်းနေနဲ့ပြည့်နေနေတဲ့ယွန်းစရာဆက်ဆုပ်စရာကြီးပါတကားစသဖြင့်ခန္ဓာကိုယ်ရဲ့အတုပသဘောကိုဆင်ញံနှလုံးသွင်းပွားများပါဒီလိုအတုပဘာဝနာပွားများခြင်းအပြင်တရားအထုတ်တဲ့အခါစိတ်အစဉ်မှာထင်မြင်လာတတ်တဲ့နှစ်သက်တရားပေါ်ရာအာယုံသုံးတရားကိုမျှပါရာနှစ်သက်တဲ့စိတ်မဖြစ်ပေါ်ပဲအထုတ်နိုင်ခြင်းအကျိုးရှိပါတယ်ဒီအတုပဘာဝနာလည်းသမထဘာဝနာပါပဲအခုပြောခဲ့တဲ့မေတ္တာဘာဝနာမရဏတတိဘာဝနာအတုပဘာဝနာဒီဘာဝနာသုံးခုကိုသဗ္ဗတ္ထကကမ္မထံလို့ခေါ်ပါတယ်သဗ္ဗတ္ထကကမ္မထံဆိုတာကမ္မထံနဲ့စရမှန်သမျှမှာအလိုရှိအပ်တဲ့ကမ္မထံလို့ဆိုလိုပါတယ်အခုပြောခဲ့တဲ့ဗုဒ္ဓနုဒ္ဓတိဘာဝနာရဲ့သဗ္ဗတ္ထကကမ္မထံသုံးခုရဲ့ပေါင်း၄ခုအဲ့ဒါကိုသတုရာရခတရား၄ပါးအဆောင်အယောက်တရား၄ပါးလို့လည်းခௌတသိက္ခာမှာဖော်ပြထားပါတယ်ဒီဗုဒ္ဓနုဒ္ဓတိနဲ့တပ္ပတ္တကကမ္မထံတွေကိုအခုပြောခဲ့တဲ့အတိုင်းဘာဝနာရဲ့ပရိက္ခာရှင်းဥပ္ပုဝေအနေနဲ့မိနဲ့အနှဲငယ်မြပွားပြီးရင်တတိပဋ္ဌာန်ဝိပဿနာဘာဝနာကိုစတင်ပွားများဖို့ပြင်ဆင်မှုပြည့်စုံလုံလောက်သွားပါသည်ဒီနေရာမှာတတိပဌံဆိုတဲ့စကားရဲ့အဓိပ္ပာယ်ကိုအချင်းကျုပ်မြသိထားရင်ကောင်းပါလေ။တတိပဌံဆိုတာအာယုန်၌တည်ဝင်ပြန့်နှံ့၍ဖြစ်သောတတိလို့အဓိပ္ပာယ်ရပါတယ်။အာယုန်၌ဆွဲမြဲစွာတည်သောတတိလို့လည်းဆိုနိုင်ပါတယ်။အာယုန်ကယုတ်ဝေဒနာစိတ်သဘောလို့၄မျိုးွဲပြားတော့တတိပဋ္ဌာန်လဲကာယ ानु ပဒနာတတိပဋ္ဌာန်ဝေဒနာ ानु ပဒနာတတိပဋ္ဌာန်စိတ်တ ानु ပဒနာတတိပဋ္ဌာန်ဓမ္မ ानु ပဒနာတတိပဋ္ဌာန်လို့၄မျိုး꿰ပြပါတယ်နောက်တနည်းကတော့တတိဖြင့်စွဲမြဲစွာရှုခြင်းသုဒ္ဓရှုခြင်းလို့ဆိုရင်ပိုရှင်းပါတယ်ယုတ်ကိုသုဒ္ဓရှုတော့ကာယ ानु ပဒနာတတိပဋ္ဌာန်ခံစားမှုကိုသုဒ္ဓရှုတော့ဝေဒနာ ानु ပဒနာတတိပဋ္ဌံစိတ်ကိုသုဒ္ဓရှုတော့စိတ်တ ानु ပဒနာတတိပဋ္ဌံသဘောကိုသုဒ္ဓရှုတော့ဓမ္မ ानु ပဒနာတတိပဋ္ဌံလို့ခေါ်ပါတယ်အရှိကံအာယုံကယုတ်ခန္ဓာမှုစိတ်သဘောလို့၄မျိုးရှိတော့လည်းပဲယုတ်ကိုရှုမယ်ခန္ဓာမှုကိုရှုမယ်စသဖြင့်ရွေးချယ်ဖို့မလိုပါဘူးရွေးချယ်လို့လည်းမရပါဘူးဘာကြောင့်လဲဆိုတော့ရှုစိတ်ကကိုရှုလို့ရာအာယုန်ဒီမရောက်ဖဲထင်ရှားရာအာယုန်ဒီကိုသာရောက်တတ်လို့ပါပဲ
ဥပမာနာတိအခဲစားတဲ့ရင်းထန်တဲ့ဒုက္ခဝေဒနာတွေဖြစ်ပေါ်နေတဲ့အခါမှာမိမိကဝင်လေထွက်လေကိုဖြစ်စေဝမ်းပိုက်ဖောင်းမှုပိတ်မှုကိုဖြစ်စေကျุလိုတဲ့အတွက်ကျุစိတ်ကိုအဲ့ဒီအာယုန်တွေပေါ်တွန်းပုတ်ထားတော့လဲမရပါဘူးအဲ့ဒီအာယုန်တွေတဲ့ပိုးပြီးထင်ရှားတဲ့ဒုက္ခဝေဒနာတွေစီကိုပဲစိတ်ကရောက်ရောက်သွားပါတယ်ဒါကြောင့်မိမိကျุလိုရာကိုရွေးချယ်ပြီးမကျุရပါဘူးကျุရင်သဘာဝမကြတဲ့အတွက်သမာဓိမရယုံမျှမကပဲသိနေယောဂီအားပြိုင်လွန်ဆွဲနေသလိုဖြစ်ပြီးမောလာတတ်ပါတယ်ဒီတော့အားထုတ်လို့မဖြစ်ပါဘူးဆိုပြီးစိတ်ပြတ်သွားတတ်ပါတယ်ဒါကြောင့်မိမိရှုလို့ရအာယုံကိုမရွေးချယ်ပဲရှုနေတဲ့ခဏမှထင်ရှားရထင်ရှားရအာယုံကအလိုက်တင်ရှုရပါတယ်သူးကြိုက်ရှုရပါတယ်ရှုတဲ့အခါမှာဘယ်လိုရှုရပါသလဲဒါလည်းသိဖို့အရေးကြီးပါတယ်မြတ်စွာဘုရားကယထာဘူတံသမတ်ပညာယဓာတ်ထပံအရှိတဘာဝအတ္တတိုင်းအမှန်ဉာဏ်ဖြင့်ရှုရမည်လို့မိန့်တော်မူပါတယ်။ဒါကြောင့်ဖြစ်ပေါ်နေတဲ့ယုတ်ဖြစ်ပေါ်နေတဲ့နံကိုဖြစ်နေရှိနေတဲ့အတိုင်းရှုသိရပါတယ်။ပူရာဖြစ်ပေါ်နေရင်ပူနေသည်မျှပူရယ်ပူရယ်လို့ရှုနေရပါတယ်။အေးနေရင်လည်းအေးတာပြောက်မသွားသည်မျှအေးတယ်လို့ရှုသိနေရပါတယ်။စိတ်ဆိုးနေရင်စိတ်ဆိုးတယ်စိတ်ဆိုးတယ်လို့စိတ်ဆိုးတာမပြောင်းမချင်းဖြတ်ခါတလဲလဲရှုသိနေရပါတယ်စဉ်းစားနေရင်လဲစဉ်းစားတယ်တွေးနေရင်လဲတွေးတယ်စိတ်ကူးနေရင်လဲစိတ်ကူးတယ်စိတ်ထဲမှာတစ်စုံတရာမြင်နေရင်လဲမြင်နေသတိဖြင့်အဲ့ဒီစိတ်တွေဖြစ်နေသမျှဖြတ်ခါရှုနေရပါတယ်ဒါဟာဖြစ်နေတဲ့ရုပ်ဖြစ်နေတဲ့နာမ်ကိုဖြစ်နေရှိနေတဲ့အတိုင်းသူအရှိတဘာဝအတိုင်းရှုသိနေခြင်းမှာပဲဒီလိုဆိုရင်ဖြစ်ပြဖြစ်ပြအနိစ္စဒုက္ခအနတ္တလို့ကမရှိဘူးလားလို့ဆိုတော့အာသမာအဲ့ဒီဖြစ်ပြစတဲ့ကိုရှုလို့မသိသေးပါဘူးစိတ်တည်ငြိမ်မှုတမာတိပင်မဖြစ်သေးပါဘူးရှုတာတောင်းမှမှန်အောင်အချိုးကျအောင်မရှုနိုင်သေးပါဘူးကပောက်တိကပောက်ချာပဲရှုတတ်ပါသေးတယ်။ယံဖယံခါအချိုးကြအောင်ကြိုးစားရှုရင်းနဲ့အတိုက်ရှိမမှန်ပဲမောလာတော့တက်ပြင်းကြီးချပြီးနားနေတဲ့အခါတောင်ရှိတတ်ပါသေးတယ်။ဒါနဲ့စိတ်တက်လက်ပြဖြစ်ပြီးဖြစ်မယ်မထင်ပါဘူး။ငါပါရမီမပါပါဘူးနဲ့တူတယ်လို့အားလျှော့တဲ့စိတ်တွေတောင်ဖြစ်တတ်ပါသေးတယ်။အဲဒါလိုအခါမှာဖြစ်မှုပြက်မှုအနိစ္စဒုက္ခအနတ္တတွေသိနိုင်မှုအဝေးကြီးရှိပါသေးတယ်။သမာဟိတောယထာဘူတံပဇာနာတိစိတ်တည်ငြိမ်မှအမှန်တဘာဝအတိုင်းသိတယ်ဆိုတော့ဘုရားမြတ်စွာဘုရားရဲ့မိန့်ကြားတော်မူချက်ကိုသတိပြုဖို့လိုပါတယ်။အဲ့ဒီသဘောတွေကိုသမာဓိအကောင်းကာကမှတောင်းမသိနိုင်သေးပါဘူး။ဒီဖြစ်တဲ့သဘောအနိစ္စဒုက္ခအနတ္တသဘောတွေကိုသိတာကသမารီအားအတော်ကြီးကောင်းတဲ့တတိယဉာဏ်နဲ့သတုထဉာဏ်ရောက်မှပဲသိရပါတယ်။အဲ့ဒီဉာဏ်အဆင့်တွေမရောက်ပြီးစိတ်အတော်ကြီးတည်ငြိမ်ပြီးသမာရီအားကောင်းလာတဲ့အတွက်ကျุစိတ်ထဲမှာကိလေသာနိဝရဏတွေအတော်စင်ကြယ်ပြီးစိတ်တဝိတ္တုတ္တိဖြစ်ပါတယ်။စိတ်စင်ကြယ်မှနာယုတ်ကိုပိုင်ခြားသိပြီးနာမရူပပရိစ္ဆေဒဉာဏ်နဲ့ဒိဋ္ဌိဝိတ္တုဖြစ်ပါတယ်တိုးတက်ရှုလို့ပေါ်ပြီးတတိသမารိအားကောင်းလာတော့မှယုံနံတို့ရဲ့အကြောင်းအကျိုးကိုသိတဲ့ပစ္စယပရိဒဟဉာဏ်နဲ့သင်္ခါဝိတရဏဝိတ္တုဖြစ်ပါတယ်အဲ့ဒီနောက်မှပဲမမြဲခြင်းအနိစ္စဆင်းရဲခြင်းဒုက္ခပုဂ္ဂိုလ်တ attva အတ္တမဟုတ်ခြင်းအနတ္တသဘောတွေကိုသိတဲ့သမထနာဉာဏ်ဒါကတတိယဉာဏ်ဖြစ်မှုပြမှုကိုသိတဲ့ပုရိယဗေယဉာဏ်ဒီဟာသုဌဉာဏ်ဒီဉာဏ်တွေဖြစ်ပါတယ်။ဒါကြောင့်အာထုတ်္တမှာဖြစ်ပြလို့ဖြစ်စေအနိစ္စဒုက္ခအနတ္တလို့ဖြစ်စေရှုရင်စိတ်ကရွတ်ဆိုယုံမျှသင်ခြင်းယုံမျှပဲရှိပါတယ်။ဝိပဿနာဉာဏ်မဖြစ်ပါဘူး။ပြီးတော့မဟာတတိပဋ္ဌာနာသုတ်တော်မှာလည်းဤသို့မိမိတဏ္ဍ၌ဖြစ်သောယောအပေါင်း၌ယောအပေါင်းမြတ်ဟုရှုတိလျက်နေ၏
သူတော်ဘာဤတဏ္ဍာ၌ဖြစ်သောယုတ်အပေါင်း၌ယုတ်အပေါင်းများဟုရှုသည်လည်းနေဤသတိဖြင့်ရှုဘုံကိုလက်ဥမိန်တော်မူပြီးမှသမုဒယဓမ္မနုပတိဝါကာယသမိန်ဝိရတိဝယဓမ္မနုပတိဝါကာယသမိန်ဝိရတိသတိဖြင့်ဖြစ်မှုပြမှုရှုသည့်ဘုံကိုမိန်တော်မူပါတယ်ပြီးတော့ကာယ ानु ပန္နပိုင်းသတိမှလည်းသွားလင်လည်းသွားသည်ဟုသိဤရက်လင်လည်းရက်သည်ဟုသိဤတမစိတ်ဖြစ်နေတဲ့တမစိတ်ဖြစ်သည်ဟုသိဤသာဖြင့်ဖြစ်နေရှိနေတဲ့အတိုင်းသုတိနေဖို့မြတ်စွာဘုရားညွှန်ကြားတော်မူပါတယ်။သို့တော်လည်းရှင်းရှင်းဘဝတွေမှာပြင်းပြင်းထန်ထန်ကြိုးကြိုးစားစားအထုတ်ခဲ့လို့တတိသမารိဉာဏ်ပါရမီအလွန်အားကောင်းနေပြီဖြစ်တဲ့ဉာဏ်သူရှင်များဆိုရင်တော့အထုတ်ခါကခဏအတွင်းမှာပဲသမာရိအားကောင်းလာပြီးအနိစ္စဒုက္ခအနတ္တသဘောဖြစ်ခြင်းပြည့်ခြင်းသဘောတွေသိမြင်လာနိုင်ပါတယ်ဒီလိုပုဂ္ဂိုလ်တို့များတော့အထုတ်ကမှာပဲဖြစ်တဲ့ဖြစ်တဲ့လို့ဖြစ်စေအနိစ္စဒုက္ခအနတ္တလို့ဖြစ်စေရှုရင်သင်လျော်ပွဲရှိပါတယ်သို့တော်လည်းဒီလိုပုဂ္ဂိုလ်မျိုးကတထောင်မှာတယောက်ရှိဖို့တောင်းအလွန်ခရင်ပါတယ်အ ਨੇ ဆုံးတမက်တခုရပြည့်တဲ့အရိယာပုဂ္ဂိုလ်များဆိုရင်လည်းပဲရှုရင်ရှုခြင်းအဖြစ်ဖြစ်အဖြစ်အပျက်ကိုစသိကြောင်းဝိတ္တရိမေအထကထာမှာပြဆိုထားပါတယ်။သတိရှိမှတ်ဖို့တတိပဌံဆိုတာအခုပြောခဲ့တဲ့အတိုင်းထင်ရှားရာယုတ်ထင်ရှားရာနံကိုသူ့အရှိတဘာဝအတိုင်းတတိဥသိတဲ့စိတ်နဲ့ရှုတိရတာဆိုတော့ရှုဘုံအခြေခံမူကိုအများသိလွယ်အောင်ဒီလိုချထားနိုင်ပါတယ်ယုံနဲ့နာမဖြစ်နေတဲ့သဘောတွေကိုဖြစ်နေတဲ့အတိုင်းသတိနဲ့စောင့်ကြည့်အဲ့ဒါသတိပဋ္ဌာန်ဝိပဿနာပဲဒီလိုအများနားလည်နိုင်တဲ့စကားနဲ့မူချမှတ်ပြီးထားနိုင်ပါတယ်ဒါကြောင့်ယောဂီတို့လိုက်ဆိုပါယုံနဲ့နာမဖြစ်နေတဲ့သဘောတွေကိုဖြစ်နေတဲ့အတိုင်းသတိနဲ့စောင့်ကြည့်အဲ့ဒါတတိပဋ္ဌာန်ဝိပဿနာပဲယုံနှင့်နာမဖြစ်နေတဲ့သဘောတွေကိုဖြစ်နေတဲ့အတိုင်းတတိနဲ့စောင့်ရှုအဲ့ဒါတတိပဋ္ဌာန်ဝိပဿနာပဲယုံနှင့်နာမဖြစ်နေတဲ့သဘောတွေကိုဖြစ်နေတဲ့အတိုင်းတတိနဲ့စောင့်ရှုအဲ့ဒါတတိပဋ္ဌာန်ဝိပဿနာပဲဆိုပါတတိမေခင်ရှိတံအကျင့်မှန်ပဲအဲ့ဒါမိသိမပฏิပဒါအလယ်လန်းအကျင့်ပဲယုတ်နှင့်နာမဖြစ်နေတဲ့သဘောတွေကိုဖြစ်နေတဲ့အတိုင်းတတိနဲ့စောင့်ရှုအဲ့ဒါတတိပဋ္ဌာန်ဝိပဿနာပဲအဲ့ဒါမဂ်ကင်ရှိတာအကျင့်မှန်ပဲအဲ့ဒါမိသိမပฏิပဒါအလယ်လန်းအကျင့်ပဲဆိုပါယုံနံဆိုတာဘာလို့ဆိုလို့မမသိတဲ့ပုဂ္ဂိုလ်များအတွက်ကြတော့အခုလိုအရာစကားရိုးရိုးနဲ့မူချမှတ်ပေးလို့လည်းရပါတယ်ဘယ်လိုလဲဆိုတော့ခန္ဓာကိုယ်နဲ့စိတ်မှာဖြစ်နေတဲ့သဘောတွေကိုဖြစ်နေတဲ့အတိုင်းသတိနဲ့စောင့်ကြည့်အဲ့ဒါသတိပဋ္ဌာန်ဝိပဿနာပဲအဲ့ဒါလို့ဆိုရင်နားမလည်စရာရှိပါဦးမလားဆိုခန္ဓာကိုယ်နဲ့စိတ်မှာဖြစ်နေတဲ့သဘောတွေကိုဖြစ်နေတဲ့အတိုင်းတတိနဲ့စောင့်ရှုအဲ့ဒါတတိပဋ္ဌာန်ဝိပဿနာပဲဆိုပါ
ောင်နှခေါနောင်အဲ့ဒါမဂ္ဂင်ဖြစ်တံဒီလိုဆိုလို့ရှိရင်ဝိပဿနာရှုမှုရဲ့အခြေခံသဘောနားလည်လောက်ပြီလားနားလည်လောက်ပါပြီဒီအခြေခံမှုသဘောကိုသေသေးချာချာသဘောပေါက်ရင်ရှုမှတ်ပွားများအထောက်တတ်ပါတယ်ချင်းချင်းချာချာဖြစ်ပေါ်နေတဲ့ရုပ်ဖြစ်ပေါ်နေတဲ့နာမ်ကိုသတိနဲ့စူးစူးစိုက်စိုက်ရှုယုံမှာပဲသို့တော်လည်းလုံးဝအမထုတ်ဘူးသေးတဲ့ပုဂ္ဂိုလ်အတွက်ဖြစ်ပေါ်ရာဖြစ်ပေါ်ရာကိုလိုက်ရှုရမယ်ဆိုတာသိပေမဲ့ရှုရမှာတော့ဟောဟာရှုရမလို့လို့ဒီဟာရှုရမလို့လို့နဲ့ရောင်ဝါးဝါးဖြစ်ပြီးအခက်အခဲတွေ့တတ်ပါတယ်။ဒါကြောင့်လက်ဥမှသင်ကြားတဲ့ပင်တိုင်းအာယုံတစ်ခုကိုစပြီးရှုပြရပါတယ်။လေဝင်တိုင်းထွက်တိုင်းအထက်နှုတ်ခမ်းပြားမှာဖြစ်စေနာခေါင်းဝါးမှာဖြစ်စေထိထိသွားပါတယ်။အဲဒီအထိဝါယောဖွတ်ထပ်ပါကိုဖြစ်စေအတက်ရှုတိုင်းဆိုက်ထုတ်တိုင်းဝမ်းပိုက်မှာဖြစ်ပေါ်တဲ့လှုပ်ရှားလေလောက်ရှားမှုဝါယောယုတ်ကိုဖြစ်စေပင်နိုင်အာယုံအဖြစ်ရှုနိုင်ပါတယ်အခုဒီဌာနမှာတော့ဝမ်းမိုက်ကပေါင်းကြွတ်လှုပ်ရှားမှုဝါယောယုတ်ကိုပဲရှုဖို့ရအတွက်ညွှန်ကြားပါတယ်ဒါကြောင့်ချက်တဝိုက်ဝမ်းမိုက်မှာပေါင်းကြွတ်လှုပ်ရှားလာတော့ပေါင်းမယ်လို့စိတ်ကသိုးပြီးရှုပါပိန်ကြသွားတော့ပိန်တယ်လို့စိတ်ကသိုးပြီးရှုပါနှုတ်ကအကန်ထွက်ပြီးမဆူရပါဘူးရှုတယ်ဆိုတာဖောင်းကြွလှုပ်ရှားမှုပိန်ကြလှုပ်ရှားမှုကိုတတိဥစည်းတဲ့စိတ်၌စူးစူးဆိုက်ဆိုက်ကလေးသိလိုက်တာပါပဲဒါကိုသဘောပေါက်ဖို့အရေးကြီးပါတယ်ပြန်ပြောပါဦးမယ်ရှုတယ်ဆိုတာဖောင်းကြွလှုပ်ရှားမှုပိန်ကြလှုပ်ရှားမှုသဘောကိုတတိဥစည်းတဲ့စိတ်နဲ့စူးစူးဆိုက်ဆိုက်ကလေးသိလိုက်တာပါပဲဒါကိုရှုတယ်လို့ဆိုတာပါဟောင်းနယ်ပိန်နယ်ဆိုတဲ့အရာသုံးစကားဟာထောက်ကန်နယ်တောင်းတင်းနယ်ဆိုတဲ့စာပေသုံးစကားနဲ့အတိပ္ပယ်အတူတူပါပဲဝါယဓာတု၄သဘာဝသည်ဝိက္ခမဏလက္ခဏာထောက်ကန်တောင်းတင်းခြင်းသဘောရှိ၏ဝါထောက်ကံထောက်နေခြင်းနှင့်မှတ်ကြောင်းလက္ခဏာရှိ၏ဆိုတဲ့ကျမ်းဂန်စကားအတိုင်းဝါယတရဲ့ထောက်ကံခြင်းတောက်နေခြင်းသဘောတဘာဝလက္ခဏာကိုရှုသိနေခြင်းမှာပဲပြီးတော့သမုဒိရဏရတရွေရှားခြင်းကိစ္စရှိ၏ဆိုတဲ့အတိုင်းဝမ်းမိုက်တဲ့မှာရှိတဲ့လေရဲ့ရှေ့ဘက်ကိုတရွေ့ရွေ့တွန်းရွေ့သွားခြင်းသဘောနောက်ဘက်ကိုတရွေ့ရွေ့တွန်း၍သွားခြင်းသဘောကိုရှုသိနေခြင်းပဲအဘိနိဟာရပစ္စုပ္ပထာနာရှေးရှုဆောင်တတ်သောတရားဟုရှုသူဤညာအထင်လာဤဆိုတဲ့အတိုင်းဝမ်းမာတည်တဲ့လေရဲ့ရှေ့ဘက်ကိုရှေးရှုဆောင်သွားခြင်းသဘောနောက်ဘက်ကိုရှေးရှုဆောင်သွားခြင်းသဘောကိုရှုသိနေခြင်းမှာပဲဒီလိုဝါယောတရဲ့သဘာဝလက္ခဏာဖြစ်တဲ့ထောက်ကံတောင်းနှင်းရွေချာသဘောကိုရှုတာဟာဝိတုရိမေအထကထာဓာတ်ကြီး၄ပါးရှုပုံပြတဲ့သတုဓာတုဝဝထံဘိုက်မှာပါဝင်ပါတယ်ဝမ်းမိုက်မှာရှိတဲ့ဝါယောကိုရှုရမယ်လို့တော့သီးသန့်သတ်မှတ်ပြီးမဖော်ပြပါဘူးသို့တော်လည်းဝါယောတရဲ့သဘာဝလက္ခဏာကိုရှုရမယ်လို့အားလုံးနဲ့တက်ဆိုင်တဲ့ပါမညာစကားကိုဆိုထားတာဖြစ်တဲ့အတွက်ဝါမှာတည်တဲ့ဝါယောကိုလည်းရှုရမယ်ဆိုတဲ့အဓိပ္ပာယ်ပါပြီးဖြစ်နေပါတယ်ဒီဝမ်းမိုက်မှာတည်တဲ့တွန်းကံလှုပ်ရှားမှုဝါယောကိုရှုတာဟာမဟာတတိပဋ္ဌာနတုတ်ဓာတ်ကြီး၄ပါးကိုရှုပုံပြတဲ့ဓာတုမနတိကာရပပမှာလာတဲ့ဒေသနာတော်နဲ့လည်းညီညွတ်ပါတယ်အဲ့ဒီဓာတုမနတိကာရပပမှာဤရုပ်အစုဝေ၌ခမကျန္နနုညံသဘောပထဝီတယောစီဖွဲ့စီတိတ်တိပုတွဲလုံးခဲ့သောယံမိန်တော်မူပါれဒီဒေသနာတော်မှာဘယ်လိုအင်္ဂါအစိတ်ပိုင်းကဓာတ်ကိုရှုဘယ်ကိုအင်္ဂါအစိတ်ပိုင်းကဓာတ်ကိုရှုဘယ်ကိုအင်္ဂါအစိတ်ပိုင်းကဓာတ်ကိုမရှုရလို့ကန့်တချက်မပါပါဘူးဓမ္မန္တမယရှိဖို့ကိုပဲမိန့်တော်မူတာဖြစ်ပါတယ်။ဒါကြောင့်ဝမ်းမာတည်တဲ့ဝါယောတ္တဖောင်းမှုပိတ်မှုသဘာဝကိုလည်းရှိရမှဖြစ်ကြောင်းသင်ကြားပါတယ်။
ပြီးတော့သီလဝန္တတုတ်မှာအရှင်မဟာကုဋ္ဌိကရဲ့အမေကိုအရှင်သာရိပုတ္တရာကဖြေရမှာငါရှင်ကုဋ္ဌိကသီလပြည့်စုံစင်ကြယ်သူဟာဥပါဒာနဲ့ခန္ဓာ၅ပါးကိုအကြောင်းမှန်လမ်းမှန်အားဖြင့်နှလုံးသွင်းရှုတည်ရမယ်လို့ဖြေထားတာရှိပါတယ်ဒီနေရာမှာနှလုံးသွင်းတယ်ဆိုတာရှုတည်တာပါပဲဥပါဒာနဲ့ခန္ဓာ၅ပါးကိုရှုတည်ဖို့ဖြေတာပါပဲဥပါဒာနဲ့ခန္ဓာဆိုတာဥပါဒံတို့ဤအာယုန်တရားအစုသွဲလန်းတတ်တဲ့တဏှာဥပါဒံဒိဋ္ဌိဥပါဒံတို့ရဲ့အစွဲအလန်းခံရတဲ့တရားအစုလို့ဆိုလိုပါတယ်အဲ့ဒီအစွဲအလန်းခံဥပါဒာနဲ့ခန္ဓာ၅ပါးဆိုတာယုတ်ဝေဒနာသင်ညာသင်္ခါရဝိညာဉ်ဒီ၅ခုပါပဲဝါမိုက်မှတည်တဲ့သုံးခံရွေးချယ်မှုဆိုတဲ့ဝါယောဟာဥပါဒာနဲ့ခန္ဓာ၅ပါးတဲ့ကယုတ်ဥပါဒာနဲ့ခန္ဓာပါပဲဒါကြောင့်ရှုတိရမယ့်တရားဆိုတာသင်ချားလှပါတယ်ဒီဒေသနာတော့အရာသဘာဝယုတ်မှန်ရင်ဘယ်ယုတ်ကိုဒီရမှာကြည်ပါပဲလောကမှာမရှိရမဲ့သဘာဝယုတ်ဆိုတာမရှိပါဘူးနာမှာလဲထို့တူပါပဲမစိတ်တုပ္ပဖိုစိတ်တုပ္ပမှာတပါမရှိရမဲ့နံတရားမရှိပါဘူးဒီယုတ်နံတွေကိုမရှိရင်ပါရတတ်မဲ့ဆွဲဖြစ်စေအသိဉာဏ်မှားဆွဲဖြစ်စေဆွဲလန်းတော့တာပါပဲရှုမိတဲ့ယုတ်နံပေါ်မှာတော့မဆွဲလန်းပါဘူးဒါကြောင့်ဒီလိုမဆွဲလန်းဖို့ရာအစွဲချင်းဖို့ရာသောမှုပိမှုဆိုတဲ့ဝမ်းပိုက်သွန်းကံရွေးချမှုကုသတရားဝါယောကိုရှိရတာပါပဲဒီနေရာမှာဖောင်းတယ်ပိနေဆိုတဲ့သကလုံးပညာဝောဟာရပညာကိုရှိရမှာမဟုတ်ဘူးဆိုတာအထူးသတိပြုရပါမယ်ဖောင်းတယ်ပိနေဆိုတဲ့သကလုံးဟာရုပ်လည်းမဟုတ်နာမ်လည်းမဟုတ်ပါဘူးဘာလဲဆိုတော့သကလုံးပဲဒါကြောင့်ဝိပဿနာရှိရမယ့်တရားမဟုတ်ပါဘူးသူဟာပြညတ်ပါအခေါ်အော်ပြညတ်ပါသကလုံးပြညတ်ပါတုံးကံရွေးချတဲ့ဘောကိုမှတ်သားထားတဲ့သကလုံးဝောဟာရတင်္ကေတပြညတ်နာမပြညတ်မြပါပဲဒါကြောင့်ဒီသကလုံးပြညတ်ကိုရှုလို့မရပါဘူးမြတ်စွာဘုရားကလည်းဖောင်းတယ်ပိန်တယ်ဆိုတဲ့သကလုံးကိုဖြစ်စေဝါယောဆိုတဲ့သကလုံးကိုဖြစ်စေရှုဖို့ရှင်ကြားတော်မမူခဲ့ပါဘူးအဲ့ဒီဖောင်းတဲ့ပိန်တယ်ဆိုတဲ့သကလုံးနဲ့ခေါ်ဝါမှတ်သားထားတဲ့သုံးကံရွေးချာသဘောပရမဝါယောကိုသာသုတိနေရာမှာဖြစ်ပါတယ်။မြတ်စွာဘုရားကလည်းပရမတ္ထသဘာဝကိုသုတိဖို့ပဲမိန့်တော်မူပါတယ်။ဒါကြောင့်စိတ်အဆူသကလုံးပေါ်မှာသူ့စိတ်ကိုတင်းမနေစေပဲသုံးကံရွေးချာစတဲ့သဘာဝကိုထိထိမိမိသိအောင်ရှုဖို့လိုပါတယ်။အထုခါကမှကြည့်စိတ်အစုကံတဘာဝပေါ်တိတိကျကျရောက်အောင်သကလုံးကအခုညီပေးရုံညပါပဲတရားကျင့်လာလို့သကလုံးမပါဘဲနဲ့အစုကံတဘာဝကိုကြည့်စိတ်ကသေးသေးချာချာရှိသိနိုင်လာရင်ဟောင်းတယ်ပိန်တယ်အစရှိတဲ့စိတ်အဆူသကလုံးပြည့်ညက်တွေမလိုအပ်တော့ပါဘူးအစုကံအာယုံကိုကြည့်စိတ်နဲ့တိရုံညတိရုံညနဲ့ကိစ္စပြီးပါတယ်တရားတကယ်ကျင့်လာကောင်းလာတော့စိတ်အဆူတွေပါနေရင်ကျุติရတာချောချောမောမောမရှိပဲຢာတွေကခုခုနေဘလို့တောင်းဖြစ်နေပါသေးတယ်။ဖောင်းနယ်ပိန်နယ်ဆိုတာကစိတ်အဆူသကလုံးပညာ၊ဝောဟာရပညာ၊သင်္ကေတပညာ။သုံးကံရေရှားသဘောကလည်းကျุติရမယ်ပရမတ္ထသဘာဝလို့ရှင်းရှင်းလင်းလင်းခွဲခွဲခြားခြားသိဖို့လိုပါတယ်။အဲဒီလိုခွဲခြားမသိရင်သကလုံးပညာနဲ့ปรมัตถตบาวะย่อตวาติท้องนาเป็งนาชุบพะยาฮ้อไม่ฉิบูโลอยู่ทะตะยิ่งตวาดับบะเละมัมมะเรท้องเดเป็งเดโซเรตะกะล้องโหผิดติอานาปานะชุมัยามาถั่วเลวินเลโซเรตะกะล้องโหผิดติชุมัดโบญัสสาพะยาฮ้อรอมมุเตเอดิวอหาระตะกะล้องฤเนขอวอหมัดตายะเรတောင်တင်းဆုံးကံရွေးချတဘာဝကိုသာရှုဖို့ခေါ်တော်မူခဲ့ပါတယ်။ဒါကြောင့်ရှုသူတွေကလည်းရှုစိတ်အရှုကံတဘာဝကိုသေသေးချာချာရောက်အောင်ဖောင်းနေပိနေလို့အကူအညီရယုံမျှစိတ်ကဆိုတော်လည်းပဲရှုတာကတော့တောင်တင်းဆုံးကံလှုပ်ရှားတဘောပရမဝါယောကိုသာရှုတာပါပဲ။ဒါကိုခွဲခွဲခြားခြားသိဖို့လိုပါတယ်။
ဝမ်းမရဲ့ပြည့်တဲ့သုံးကံရေချာမှုနောက်ဖက်သုံးကံရေချာမှုဆိုတဲ့ဖောင်းတဘာဝပိန်တဘာဝဟာအသက်ရှင်နေရမြတ်တတဝရဲ့တဏ္ဍမှာအမြဲရှိနေလို့တခြားယုံနံရှိတရားမရှိရဲ့ရှုဖို့ပင်တိုင်းအရှိကံအာယုံအဖြစ်သာပေးထားခြင်းဖြစ်ပါတယ်သူ့ကိုဒီအမြဲတွေ့ကပ်ပြီးရှုနေရမှာမဟုတ်ပါဘူးတခြားရုပ်ဖြစ်စေနာမ်ဖြစ်စေခဏခါခါဖြစ်ပေါ်ရင်ဖောင်းမှုပိန်မှုကိုတွတ်ပြီးအဲ့ဒီသင်္ကြားတဲ့ရုပ်သင်္ကြားတဲ့နာမ်ကိုပဲရှုရပါမယ်အဲ့ဒီယုံနံထုတ်ပြောက်သွားမှပဲပင်တိုင်းအာယုံဖြစ်တဲ့ဖောင်းမှုပိန်မှုကိုပြန်ပြီးရှုရပါမယ်ဖောင်းမှုပိန်မှုဟာရှိတရားယုတ်ခန္ဓာနာခန္ဓာတွေကအရှိကံယုတ်တဘာဝနံတဘာဝတစ်ခုညတာပါပဲတခြားယုတ်တခြားနံတွေတဲ့သူကဘာမှပိုးမထူးကြပါဘူးလူမသေးသေးကမြသူကအမြဲရှိနေလို့သာပင်တိုင်းရှိတရားအာယုံအဖြစ်ဒီဖောင်းမှုပိန်မှုကိုသတ်မှတ်ပေးထားရုံညပဲလို့သဘောပေါက်ဖို့လိုပါတယ်ဝမ်းမိုက်လှုပ်ရှားမှုကိုဖောင်းနဲ့ပိန်နဲ့လို့ရှုတာကမှအလေးအကျင့်မရှိသေးလို့ဖောင်းမှုပိန်မှုကိုထင်ထင်ရှားရှားမသိရပဲလို့ရှိတတ်ပါတယ်ခဏတာထင်ထင်ရှားရှားသိလိုက်ရမှတ်လိုက်ရပြီးမကြခင်မဲပျောက်သွားတယ်လို့လည်းဖြစ်တတ်ပါတယ်ဒီလိုအခါမှာရှုသူကအားမရတော့အသက်ကိုပြင်းပြင်းရင်လည်းရှုတတ်ပါတယ်ညံ့ညံ့ရင်လည်းရှုတတ်ပါတယ်အဲ့ဒီလိုရှုရင်တဘာဝမကြလို့ခဏအတွင်းမှာပဲမောလာတတ်ပါတယ်ဒါကြောင့်အသက်ကိုအဲ့ဒီလိုပြင်းပြင်းပြုပြင်းပြီးမကျူရပါဘူးပုံမှန်ရှုနေကြအတိုင်းသာကျူရပါမယ်သဘာဝအတိုင်းသာကျူရပါမယ်အဲ့ဒါကိုမှဖောင်းမှုပိန်မှုကိုပြီးတဲ့လောက်ကလေးရှုတည်နေရပါမယ်နောက်ကြတော့ရှုမှမှုအသားကျလာတဲ့အခါသမာဓိတစ်သေးသေးဖြစ်လာတော့တစ်သေးသေးဖောင်းမှုပိန်မှုကကိုယ်ထင်ရှားလာတော့ကျူလို့ကောင်းလာပါလိမ့်မယ်ဝမ်းပိုက်ပေါ်လက်ခဝမ်းနှစ်ဖက်အလိုက်တင်လေးတင်ထားရင်လည်းဖောင်းမှုပိန်မှုကိုရှုလို့ရတယ်လို့ရတတ်ပါတယ်။ဒါကြောင့်ရှိလာမှာဖောင်းမှုပိန်မှုမထင်ရှားရင်အဲဒါလို့ဝမ်းပိုက်ပေါ်လက်ခဝမ်းနှစ်ဖက်ဖွားဖွားလေးတင်ထားပြီးတော့လက်ခဝမ်းအထက်ကျလာတာအမှတ်ပြုပြီးဖောင်းတယ်လို့ရှုလက်ခဝမ်းပြန်ကျသွားတာအမှတ်ပြုပြီးပိန်တယ်လို့ရှုဒီလိုရှုရင်ရပါတယ်နောက်ကျွတ်လာတဲ့အခါကျတော့လက်တမှုမလိုတော့ပါဘူး။ဖောင်းမှုပိန်မှုကိုသူ့လိုလိုသိလာပါတယ်။ဒီမှမလို့အကောင်လာတဲ့အခါမှာလက်မတင်မဲ့ပြည်ပြည်သားသာရှုလို့ရလာပါလိမ့်မယ်။မိမိရဲ့ခန္ဓာကိုယ်အခြေအနေအရဖောင်းမှုပိန်မှုကိုဘယ်လိုမှရှုလို့မရတဲ့ပုဂ္ဂိုလ်များကတော့ထိုင်သဘောနဲ့ဖြီးသဘောကိုထိုင်နေဖြီးတယ်ဖြီးတယ်ထိုင်နေဖြီးတယ်ဖြီးတယ်လို့ပင်နိုင်အာယုဓာတိရှုနိုင်ပါလေ။ထိုင်နေလို့ရှုတဲ့အခါမှာရှုစိတ်ကလူပုံသဏ္ဍာန်ကိုတိအောင်မကြိုးစားရပါဘူး။လူပုံသဏ္ဍာန်ဆိုတာလူရဲ့ခါ၊ကောင်း၊ပခုံး၊မျက်လုံး၊မျက်နှာ၊မရွက်စတဲ့ပုံသဏ္ဍာန်တွေကိုကြားပြီးမရှုရပါဘူး။ပုံသဏ္ဍာန်ဟာပရမတ္ထသဘာဝမဟုတ်ဘူး။ပညာပါ၊ပန်ဌာနပညာလို့ခေါ်တယ်။ဘာကိုရှုရမလဲလို့ဆိုတော့အောက်ပိုင်းခွေခွေအထက်ပိုင်းဟောင်းဟောင်းသဘောကိုအာယုံပြုပြီးထိုင်တယ်လို့ရှုရမယ်အောက်ပိုင်းခွေခွေတောင်မှပဲသိထားပြီးတော့အထက်ပိုင်းဟောင်းဟောင်းသဘောကိုပဲရှုရင်လည်းပဲထိုင်တယ်လို့ရှုနိုင်ပါလားဣတိမဂယတာသမိန်စနာဥပရိမဂယတာဥတ္တိတဘာဝနိတ္တဇာတိဝုစတိအောက်ပိုင်းကိုခွေခွေအထက်ပိုင်းကိုထောင်းထောင်းဖြစ်နေတာကိုထိုင်နေလို့ဆိုရကြောင်းအထက်ကထာဖွင့်ကြပါတယ်အထင်းပေါ်မှာတင်မာထိနေတာကိုလည်းထိုင်နေလို့မရှိရပါဘူးအဲ့ဒါဟာအထင်းနဲ့တင်မာထိနေတာသာဖြစ်ပါတယ်ထိုင်တာမဟုတ်ပါဘူးဒါကြောင့်ထိုင်တယ်လို့ကြည့်တဲ့အခါမှာမိမိထိုင်နေတဲ့တဘောက်ကိုစိတ်နဲ့ပြန်အာယုံပြုကြည့်လိုက်ပြီးတော့ထောင်းထောင်းနဲ့ထိုင်နေတယ်လို့သိရမယ်ထိုင်တယ်လို့ရှုလို့ရပါတယ်အဲ့ဒါလို့ရှုရပါမယ်ရှုတယ်လို့ရှုတဲ့အခါမှာသင်္မာခြေပြာခြေမျက်စိဒုစတဲ့ကိုယ်အင်္ဂါတွေထိုင်နေရအခင်းနဲ့ထိနေတာကိုဖြစ်စေလက်နဲ့လက်ဒုနဲ့လက်ခန္ဓာကိုယ်နဲ့အဝတ်စသည်ထိနေတာကိုဖြစ်စေရှုရပါမယ်အဲ့ဒီအထိတွေတဲကအထင်ရှားဆုံးထိမှုကိုရှုပါထိတာတနည်းအားတဲကိုအမြဲရှုဖို့မလိုပါဘူး
ထင်ရှားတဲ့ဖြစ်မှုမှန်မြတ်ကိုရွှေပြောင်းရွှေပြောင်းပြီးတော့ကျွတ်နိုင်ပါတယ်အဲ့ဒါလို့ကျွတာကပိုကောင်းပါတယ်စိတ်ဓာတ်ဥပဒနာတတိပဌာန်းဖောင်းမှုပိမှုကိုဖြစ်စေထိုင်မှုထိမှုကိုဖြစ်စေအဆက်မပြတ်ရှိမှတ်နေခိုက်မှစိတ်ကတခြားအာယုန်ကြီးပြန့်သွားလွင့်သွားရင်အဲ့ဒီစိတ်ကိုပင်တိုင်းအာယုန်ကြီးပြန်ဆွဲပြီးမထင်းရပါဘူးဝိပဿနာရဲ့အခြေခံမူဟာဖြစ်နေရှိနေတဲ့ရုပ်ဖြစ်နေရှိနေတဲ့နာမ်ကိုဖြစ်နေရှိနေတဲ့အတိုင်းသုတိယမှာဖြစ်ပါတယ်ဒါကြောင့်ပြန်စိတ်လွင့်စိတ်စဉ်းစားသိဉ္ဇဉ်စိတ်တွေးစိတ်စိတ်ကူးစိတ်တွေဖြစ်ပေါ်လာရင်ပင်တိုင်းအာယုန်ကြီးစိတ်ကိုပြန်မဆွဲပဲဖြစ်နေရှိနေတဲ့အတိုင်းပြန်လေလွင့်လေစဉ်းစားတယ်တွေးတယ်စိတ်ကူးတယ်စသည်ဖြင့်အဲ့ဒီစိတ်ဖြစ်ပေါ်နေသည်မြကလပတ်လုံးအကျဉ်းငင်းအဖန်မှသခါသခါရှိပြီးနေရပါမယ်ထို့သူပဲစိတ်ထဲမှာတကုံတရားကိုမြင်ရင်လေးတိကြည့်မနေရပါဘူးမြင်တာကိုမြင်တယ်မြင်တယ်လို့သခါသခါရှိရပါမယ်မြင်တာပြောက်သွားမှခေါင်းမှုပိတ်မှုကိုပြန်ရှိရပါမယ်သမထေကလည်းတိတ်တွေကိုရှုရမှာယုတ်ကိုရှုသလိုခဏပစ္စုပန်တဲ့အောင်ရှုလို့မရပါဘူးယုတ်ကိုရှုတဲ့အခါမှာဖြစ်စေဖြစ်ခိုက်ယုတ်ကိုဖြစ်နေတဲ့ခဏမှာရှုသိလို့ရပါတယ်စိတ်ကတော့ဒီလိုမဟုတ်ပါဘူးစိတ်ဟာတစ်ခုဖြစ်ပြီးမှနောက်စိတ်တစ်ခုဖြစ်တာမို့စဉ်းစားစိတ်ဖြစ်နေတဲ့ခဏမှာရှုစိတ်မဖြစ်နိုင်ပါဘူးရှုစိတ်ဖြစ်နေတဲ့ခဏမှာလည်းစဉ်းစားစိတ်မဖြစ်နိုင်ပါဘူးဒါလည်းလေစဉ်းစားတဲ့စိတ်ကိုစဉ်းစားတယ်စဉ်းစားတယ်လို့ရှိလို့ဖြစ်နေတာကတော့ယောဂီတို့ကိုတွေးပါပဲ။ဒါကြောင့်လည်းမြတ်စွာဘုရားကဝိသိတံဝစိတံဝိသိတံစိတံဒီပဇာနာတိပြန့်လွင့်တဲ့စိတ်ကိုလည်းပြန့်လွင့်တဲ့စိတ်ဟုတည်ဤလို့စိတ်ရှိပုံကိုစိတ်တံဥပဒနာမှာမိန့်ကြားတော်မူခဲ့တာပါပဲ။ဒီဟာစိတ်တစ်ခဏတစ်ချက်အတွင်းမှာစိတ်နှစ်ခုပြိုင်းပြီးမဖြစ်တစ်ခုသာဖြစ်နိုင်ပါရဲ့နဲ့။ဘာကြောင့်ပြန့်လွင့်စိတ်ကိုပြန့်လွင့်တဲ့စဉ်းစားစိတ်ကိုစဉ်းစားတယ်လို့စိတ်တစ်ခုကိုတခြားစိတ်တစ်ခုကရှုသိနိုင်ရတယ်လို့မေးစရာရှိပါတယ်။အဖြေကတော့ခဏပစ္စုပန်အခိုင်မှာရှုတာမဟုတ်၊တန်တတိပစ္စုပန်အခိုင်မှာရှုတာဖြစ်လို့ရှုနိုင်တယ်လို့ဖြေရပါမယ်။တန်တတိပစ္စုပန်ဆိုတာအမျိုးတူစိတ်တွေဆက်ကဆက်ကဖြစ်ပြနေတဲ့စိတ်အစဉ်တစ်ခုဖြစ်နေတဲ့အခါကိုခေါ်ပါတယ်။ပြန်ပြောပါမယ်။ပန္တတိပစ္စုပန်ဆိုတာအမျိုးတူစိတ်တွေဆက်ကဆက်ကဖြစ်ပြနေတဲ့စိတ်အစဉ်တစ်ခုဖြစ်နေတဲ့အခါကိုခေါ်ပါတယ်။ရုပ်ဖြစ်စဉ်မှာလည်းအမျိုးတူရုပ်တွေဆက်ကဆက်ကဖြစ်နေတဲ့ရုပ်အစဉ်တစ်ခုဖြစ်နေတဲ့အခါကိုပန္တတိပစ္စုပန်လို့ခေါ်တာပါပဲ။အမျိုးတူစိတ်ဖြစ်စဉ်တစ်ခုဖြစ်ကြည့်ပြည့်ကြည့်နဲ့ဆက်ကဆက်ကဖြစ်ပြနေတာဟာတစ်ဆက်က၂ဆက်ကလည်းကြာနိုင်တယ်3မိနစ်2မိနစ်5မိနစ်6မိနစ်စသည်လည်းကြာနိုင်ပါတယ်။ဒါကြောင့်စဉ်းစားစိတ်အစဉ်တစ်ခုဆက်ခါဆက်ခါဖြစ်ပြနေတဲ့အခိုက်အတန့်မှာရှုစိတ်ကစဉ်းစားတယ်စဉ်းစားတယ်လို့ရှုလို့ရပါတယ်။ရှုစိတ်ဖြစ်စေခဏမှာစဉ်းစားစိတ်မဖြစ်သေးတဲ့လေရှုစိတ်ချုပ်ပြက်ပြီးရင်ဖြစ်ခြင်းသူ့နောက်ကကပ်ပြီးစဉ်းစားစိတ်ကပြန်ဖြစ်ပေါ်လာပါတယ်။အဲ့ဒီစဉ်းစားစိတ်ပြတ်သွားပြန်တော့ရှုစိတ်ကတခါချက်ချင်းပြန်ဖြစ်လာပြန်ပါတယ်။ဒီနည်းနဲ့ပဲစဉ်းစားလိုက်နဲ့ရှုစိတ်ဟာတလှည့်စီဆက်တာဆက်တာအလွန်များကြီးဖြစ်ပြနေကြတော့မြန်လွန်းလို့တလှည့်စီဖြစ်တယ်လို့မသိရပဲတစ်ချိန်ထဲမှာစဉ်းစားစိတ်အစဉ်နဲ့ရှုစိတ်အစဉ်နှစ်ခုဟာတပြိုင်တည်းဖြစ်နေတယ်လို့ထင်ရတာပါပဲအဲ့ဒါကိုပဲစဉ်းစားစိတ်ကိုတန်တတိပစ္စုပန်အခိုင်မှာရှုတယ်လို့ခေါ်ရပါတယ်ဒီသဘာဝကိုအခုချိန်မှာသဘောမပေါက်သေးသေးတဲ့အိစ္ဆာမရှိပါဘူးသာတဘောမပေါက်တဲ့အတွက်တော့တရားရှင်မရမှာဘာမှဒီကညံ့နိုင်မှုမရှိပါဘူးအဲဒါလို့ရှိရမှာစဉ်းစားစိတ်အစဉ်ကအားကောင်းနေရင်ရှုစိတ်အစဉ်ကရှုတော့လည်းပဲရှုတိရရုံမျှပဲရှိတယ်စဉ်းစားစိတ်အစဉ်ကရပ်မသွားဘူးယောဂီကသေးသေးအေးအေးပေါ်ချန်ချန်ရှုနေရင်အဲ့ဒီလိုပဲရှုစိတ်ကအားနိုင်ပြီးစဉ်းစားစိတ်ကအားကောင်းနေတတ်ပါလေဒီလိုဆိုရင်စဉ်းစားစိတ်ကဆက်ပြီးတစ်ခေတစ်မျိုးကြီးစဉ်းစားနေတာနဲ့စိတ်တည်ငြိမ်မှုတမာရီကိုတော်တော်နဲ့မရနိုင်ပါဘူးဒီလိုမဟုတ်ပဲယောဂီကတင်းတင်းရင်ရင်စူးစူးဆိုင်ဆိုင်ပါမဝါယာမအာတွင်ပြီးစဉ်းစားတယ်စဉ်းစားတယ်လို့ခတ်တဲ့အတွက်အဆက်မပြတ်ရှုပြလိုက်ရင်
ရှိစိတ်အစဉ်ကမြန်မြန်အကောင်းလာတဲ့အတွက်စဉ်းစားစိတ်အစဉ်ကတဖြည်းဖြည်းအားနေသွားတော့မကြခင်မဲ့စဉ်းစားစိတ်အဖြစ်ရသွားပြီးချုပ်ငိမ့်သွားတော့တာပါပဲအဲ့ဒီအခါမှာရှိစိတ်အစဉ်ကြီးတက်တက်ကြံနေပြီးစဉ်းစားစိတ်ရဲ့မတည်ငြိမ်တဲ့သဘောပြောင်းနေတဲ့သဘောကိုရောဖြစ်ပေါ်တည်ပြောက်သွားတဲ့မတည်ငြိမ်တဲ့သဘောကိုပါသိလိုက်ပါတယ်သို့မှလည်းတမာရီတကယ်အာမကောင်းသေးမီမှာတော့ပြီးပြီးပြင်းပြင်းမသိသေးပါဘူးဘုဒ္ဓဝါမျှပဲသိလိုက်ပါတယ်အကျုပ်ကစဉ်းစားစိတ်အစဉ်ပြတ်သွားတော့ရှိစိတ်ကပင်နိုင်အာယုံဖြစ်တဲ့ဘောင်းမှုပိန်မှုကိုသူ့အလိုတရားပြန်ရှုတော့တာပါပဲဒီနေရာမှာတစ်ခုတတိထားဖို့ရှိပါတယ်အာထုဿမှာတစ်ချို့ယောဂီကစိတ်လွင့်သွားထက်သွားရင်စိတ်စီငိမ့်အောင်ရည်ရွယ်ချက်နဲ့လိစိတ်ထက်စိတ်ကိုသိလိုက်တာနဲ့တပြိုင်နက်တည်းလိစိတ်ထက်စိတ်ကိုမရှိဘဲနဲ့ကျက်ချင်းပင်တိုင်းအာယုံပေါ်ပြန်ဆွဲတင်ပြီးတော့စိတ်ကိုပြန်ထိန်းလိုက်တတ်ပါတယ်သမထကမ္မထာအထုတ်ရမှာတော့အဲ့ဒီလိုလုပ်ရင်မှန်ပါတယ်ဝိပဿနာကမ္မထာအထုတ်ရမှာတော့အဲ့ဒီလိုလုပ်ရင်မှားပါတယ်ဝိပဿနာရဲ့အခြေခံသဘောကစိတ်ကိုချုပ်ထိန်းတဲ့သဘောမဟုတ်ပါဘူးဝိပဿနာရဲ့အခြေခံသဘောကစိတ်ကိုချုပ်ထိန်းတဲ့သဘောမဟုတ်ပါဘူးအကြောင်းအားလျော်စွာဖြစ်နေတဲ့စိတ်ကိုအရှိတဘာဝအတိုင်းသိအောင်တတိနဲ့စောင့်ကြည့်တဲ့သဘောပါဒါကြောင့်လွင့်စိတ်ထက်စိတ်ကိုပင်နဲ့အာယုံကြီးပြန်ဆွဲမထိန်တဲ့လွင့်နေထွက်နေတဲ့အတိုင်းပဲလွင့်နေထွက်တဲ့စဉ်းစားတဲ့တွေးတဲ့အစရှိသည့်ချင်းအရှိအတိုင်းသုတိနေရပါတယ်လွင့်စိတ်ထက်စိတ်ကြောက်သွားမှပဲပင်နဲ့အာယုံကိုဖြစ်စေတခြားပိုးပြီးထင်ကြတဲ့အာယုံတစ်ခုခုကိုဖြစ်စေရှိရပါတယ်ပြန့်လင်းတဲ့စိတ်ကိုလည်းပြန့်လင်းတဲ့စိတ်ဟုရှုတိယဤဆိုတဲ့ဘုရားရှင်ရဲ့စိတ်တဏှိပဒနာဒေသနာတော်ကိုအမြဲတည်းပြုရပါမယ်။တချို့ကလွင့်စိတ်နောက်လိုက်ရှုနေရင်ပိုးပြီးလွင့်နေမှာပဲလို့ယူဆပြီးလွင့်စိတ်ကိုမရှုဘဲနဲ့အတင်းဆွဲထိမ့်ချုပ်ပြီးပင်တိုင်းအာယုံကိုပဲတွယ်ကပ်ရှုနေတတ်ပါတယ်။အဲ့ဒီလိုလုပ်ရင်မှားပါတယ်။ဘာကြောင့်လဲဆိုတော့စိတ်နဲ့ယောဂီသူနိုင်ကိုနိုင်အပြန်ကျဲပြီးလွန်ဆွဲနေလို့ပါပဲ။စိတ်နဲ့ယောဂီနဘံပွဲလို့လဲဆိုနိုင်ပါလိမ့်မယ်စိတ်ကပြင်းပအာယုံတစ်ခုခုစီလွင့်သွားထွက်သွားတဲ့အခါမှာယောဂီအဲ့ဒီစိတ်ကိုပြန်ထိန်းကြည့်ပင်နိုင်အာယုံကြီးပြန်ဆွဲတယ်စိတ်ကပင်နိုင်အာယုံမှမနေဘူးအပြင်အာယုံကြီးပဲပြန်သွားတယ်ဒီလိုနဲ့ယောဂီကပြန်ဆွဲထိန်းလိုက်စိတ်ကပြန်ထွက်လိုက်ယောဂီကပြန်ဆွဲထိန်းလိုက်စိတ်ကပြန်ထွက်လိုက်နဲ့ယောဂီနဲ့စိတ်လွန်ဆွဲနေတယ်နဘံလုံးနေတယ်လို့ဖြစ်နေတယ်နောက်ဆုံးဘယ်လိုမှဆွဲထင်းလို့မရတော့ယောဂီမောဒီရောကျွေးတွေပြန်လာတယ်။ဒီတော့မှပဲရှုမှတ်လို့မရတော့ပါဘူးဆိုပြီးစိတ်ပြက်လက်ပြက်နဲ့မရှုမှတ်ပဲနေလိုက်တာမျိုးရှိတတ်ပါလေ။ဆက်စိတ်လင်းစိတ်ကိုပြန်ဆွဲထင်းရင်အဲ့ဒီလိုအခြေအနေမျိုးကိုလည်းရောက်တတ်တယ်ဆိုတာသတိထားဖို့ပါပဲ။ဒါကြောင့်ပြန်ဆွဲပြီးမထိန်းရပါဘူး။ထွက်နေလွင့်နေတဲ့စိတ်ကိုသူ့အရှိတဘာဝအတိုင်းထွက်တယ်လွင့်နေစသည်ဖြင့်စူးစူးတိုက်တိုက်ကျุလိုက်ရင်အထွက်အလွင့်ရပ်သွားပြီးငြိမ်ကျသွားပါလေ။ယောဂီလည်းမပင်မမ်းပါဘူး။ဒီလိုနဲ့ထွက်တယ်လွင့်နေအချိန်တစ်ဖြည်းဖြည်းနဲ့သွားပြီးတည်ငြိမ်မှုတမာရီတစ်ဖြည်းဖြည်းအားကောင်းလာပါလေ။တချို့ကြတော့စဉ်းစားစိတ်သေးစိတ်ကိုလိုက်လည်းမကျူပြန်လည်းမထိန်ပဲနဲ့ဒီအတိုင်းကြီးရှိနေတတ်ပါလေ။အဲ့ဒီတော့ပိုးပိုပြီးစဉ်းစားပိုးပိုပြီးစိတ်ကူးရင်လာတတ်ပါတယ်ဒီတော့ရှေးကမိမိသာအုပ်ထဲမှာဖတ်ပုဒ္ဓရာတွေကြာပုဒ္ဓရာတွေမိမိဖြစ်ကျင်နာတွေဖြစ်စေကျင်နာတွေတွေ့ကျင်နာမြင်ကျင်နာတွေမတွေ့ကျင်မမြင်ကျင်နာတွေအဲ့ဒါတွေဟာစိတ်ကူးထဲမှာမြင်အောင်လာတတ်ပါတယ်ဥပမာဘုရားရဟန္တာတွေကောင်းရင်မှဇံကြနေသလိုလိုနတ်တွေဂျမားတွေနဲ့သူတို့ရဲ့ပုံပြီးပါနေတွေ့နေမြင်နေရသလိုဒါတွေကိုစိတ်ထဲမှာမြင်လာပြီးတကယ်တွေ့နေရတယ်လို့ထင်နေတတ်ပါတယ်။ဒါနဲ့အဲ့ဓာတွေစိတ်ထဲဆွလန်းနေရတာတချို့မှာဘဝင်မြင့်ပြီးစိတ်ကြောင်၆ချာဖြစ်သွားတတ်တာလဲရှိကောင်းရှိနိုင်ပါတယ်။ဂိုင်းတို့ပတိတို့အစွဲလန်းကြည့်တဲ့ပုဂ္ဂိုလ်များလဲစိတ်ထဲမှာဝိတ္တုစင်ကြယ်တဲ့လူသူတော်တို့ဘိုးဘိုးအောင်တို့ဝိဇ္ဇာတို့ဆိုတာတွေကိုတွေ့ရတယ်လို့စိတ်ကူးရင်းနေရတာစိတ်ကိုမရှိမှမိတဲ့အတွက်တကယ်ထင်လာပြီးဘဝင်မြင့်သွားတတ်ပါလေ။တချို့လဲစိတ်ကူးလွန်သွားပြီး၊ကွယ်လွန်သွားတဲ့ဘဝတွေ၊မိဘတွေ၊သားသမီးတွေစတဲ့ဥစ္စာတွေကိုစိတ်ထဲမြင်အောင်လာရတာက
အဲ့ဒီစိတ်ကိုမရှုမိတဲ့အတွက်တကယ်ချင်းကြီးစိတ်ထဲဆွဲလန်းနေတတ်တယ်။သူတို့ကစကားလာပြောသလိုလိုစိတ်ကူးမိရာကဆွဲလန်းပြီးသူတို့စကားပြောတာကိုမကြာခဏကြာနေရသလိုလိုလည်းချင်းနေတတ်ပါတယ်။တချို့လဲအဲ့ဒီလိုစိတ်ကူးရင်နေပြီးတရေတစေဘလူတပတ်ဆိုတာတွေစိတ်ထဲမိမိဘာသာပုံဖော်ပြီးချင်းလာမြင်လာရကတကယ်တွေ့နေမြင်နေရတယ်လို့ချင်းပြီးကြောက်လန့်တရားနဲ့ထအော်တတ်ပါတယ်စိတ်ထောက်ချားခြင်းလဲထောက်ချမ်းနေတတ်ပါတယ်ဒါရင်အလုံးဟာထက်စိတ်လွန်းစိတ်စိတ်ကူးစင်စားစိတ်တွေကိုမရှိလို့မရှိမိလို့ဖြစ်ပေါ်လာတဲ့ဆိုးကျိုးတွေပါပဲစိတ်ကူးစင်စားစိတ်တွေကိုမရှိတော့ဒီစိတ်တွေကလွတ်လွတ်လပ်လပ်ကြီးပုံကြီးချက်စိတ်ကူးခွင့်ရနေတဲ့အတွက်ခင်ရမြင်ရတွေစိတ်ကူးမိရာကဖြစ်ပေါ်လာတဲ့ဆိုးကျိုးတွေပေါ့ယောဂီရဲ့စိတ်ကယောဂီကိုပြန်ပတ်တာပါပဲအဲ့ဒီစိတ်ကူးစင်စားစိတ်တွေကိုသာသိရင်ဒီချင်းစူးစူးဆက်ဆက်ဖြူပြလိုက်ရင်အဲ့ဒီစိတ်တွေခဏအတွင်းပျောက်သွားပြီးစိတ်တည်ငြိမ်သွားပါတယ်ဘာကိုမှစိတ်ကူးမရင်တော့ပါဘူးဒါကြောင့်ဝိပဿနာရှိရမှစိတ်ကိုရှုဖို့နံပါတ်1အရေးကြီးပါတယ်ဝိပဿနာရှိရမှဘာဟာနံပါတ်1အရေးကြီးတယ်လဲဒါကြောင့်ဝိပဿနာရှိရမှစိတ်ကိုရှုဖို့နံပါတ်1အရေးကြီးပါတယ်ကောင်းကောင်းဆိုဆိုပဲစိတ်မျိုးမဆိုချက်ချင်းရှုဖို့လိုပါတယ်ရှုတဲ့ရည်ရွယ်ချက်ကတော့စိတ်ခေါ်တဲ့နန္တရားရဲ့သဘာဝအမှန်ကိုသိဖို့ပါပဲသို့တော်လည်းရှုကမှစိတ်လွတ်နေထွက်နေစဉ်းစားနေတာကိုယောဂီကချက်ချင်းမသိပါဘူးအတော်ကြီးကြာမှသိတတ်ပါတယ်တချို့လည်းစဉ်းစားလို့ကြီးဆုံးမှသိကြပါတယ်အဲ့ဒါလို့သိတဲ့အခါမှာလည်းစိတ်ကိုရှုမှတ်ဖို့တတိမရတတ်ပါဘူးတတိယပေတဲ့မရှုနိုင်တာလည်းရှိပါတယ်ဒီတော့အမှန်မတင်စိတ်ကိုပင်တိုင်းအာယုံကြီးပြန်ဆွဲပြီးထိမ့်မိတတ်ပါတယ်အဲ့ဒါလိုမဖြစ်ရအောင်စိတ်လွင့်ရင်ဖွဲ့ရင်ချက်ချင်းရှိရမယ်ဆိုတာအမြဲတည်းရှိနေရပါမယ်ဒါဟာစိတ်ရှုဖို့နဲ့ပတ်သက်လို့တတိထားရမယ်အချက်ပါပဲမကုန်သေးပါဘူးနောက်နေ့ကျမှဆက်ပြီးတော့ပြောပါဦးမယ်ဒီကနေ့တော့ဒီလောက်နဲ့တော်ပြီအဲ့ဒါကိုအခုပြောခဲ့တာကိုသေသေးချာချာနားလည်သဘောပေါက်ပြီးတော့ဝိပဿနာဆိုတာရုပ်အရှိတဘာဝအတိုင်းစိတ်အရှိတဘာဝအတိုင်းရှိနေဖြစ်နေတဲ့အတိုင်းရှုတဲ့တရားပဲလို့စိတ်ထဲမှာစွစွမြင်းမြင်းနားလည်သဘောပေါက်ပြီးရှုမှတ်ပွားများကြိုးစားအားထုတ်နိုင်ခြင်းအပြင်ယုံနံတို့ရဲ့အနိစ္စဒုက္ခအနတ္တသဘောကိုအမှန်တိုင်းသိတဲ့ဝိပဿနာ